ရန်ကုန်နေပြည်တော်အမြန်လမ်းမကြီးနဲ့အနီးတစ်ဝိုက်ကျေးရွာတွေကစာတင်ကျောင်းတွေမှာစာတင်ကျောင်းဖို့ခက်ခဲဖြစ်နေတဲ့ဆရာဆရာမတွေတွားလာရေးအဆင်ပြေစေဖို့မြမလူမှုဘဝတိုးတက်မြမကြီးအတင်းကနေ့စဉ်ကြိုးပမ်းကစီစဉ်ပေးနေတာဖြစ်ပါတယ်။ဒီဇင်ဘာလ19ရက်နေ့အောင်မင်္ဂလာအဝေးပြေးကားကြီးကနေရန်ကုန်နေပြည်တော်အမြန်လမ်းမကြီးမိုင်တိုင်30အတွင်တွားလာရေးခက်ခဲနေတဲ့ဆရာဆရာမတွေရဲ့ကြိုးပမ်းခရီးစဉ်မှာမြမလူမှုဘဝတိုးတက်မြမကြီးအတင်းအတွင်းကြီးဘူးဦးနေမျိုးစင်ကအခုလိုပြောပါတယ်။ဒီနေ့စားတဲ့စီစဉ်ရတော့ကျွန်တော်တို့နိုင်ငံရဲ့ပညာရေးကဏ္ဍမှာအထူးသဖြင့်ကျေးလက်တွေကိုတွားရောက်ပြီးပညာသင်ကြားပေးနေရတဲ့ဆရာဆရာမလေးတွေရဲ့အခက်အခဲကိုကျွန်တော်တို့ကျောင်းသားမိဘတွေလူမှုအဖွဲ့အစည်းတွေကစာနာတယ်ပြီးတော့လည်းသူတို့တွေဆရာဆရာမတွေကလည်းတို့တွေကိုပြည်သူလူထုကပြည့်ပယ်ထားတာမဟုတ်ဘူးနှွေးထွေးစာနဲ့ကူညီဆောက်ရှောက်တဲ့စနစ်တကြီးစတင်ပြီးအဲ့ဒီရဲ့သဘောကိုသက်ဆောင်ပြီးတော့ကျွန်တော်တို့ပညာရေးတတိုင်းတစ်ပြည်လုံးရဲ့ပညာရေးကဏ္ဍတိုးတက်လာစေခြင်းနဲ့ဆန္ဒနဲ့အခုလိုအဝေးကိုတွားပြီးပညာသင်နေတဲ့ဆရာဆရာမတွေအခက်အခဲကိုကူညီပေးခြင်းဖြစ်ပါတယ်မြန်လာမကြီးတခြားကကြေးရော်ရှိအစိုးရစာတင်ကျောင်းတွေမှာစာတင်ကြားနေတဲ့ဆရာဆရာမတွေနေတဲ့နေ့စဉ်ကျောင်းချိန်အမီရောက်ရှိနိုင်ဖို့ကို၃နာရီကျော်ကားစီးရတယ်လို့စာတင်ကျောင်းတွေအထိရောက်ရှိဖို့ကိုလည်းဆိုင်ကယ်ကယ်ရီနဲ့တစ်ဆင့်သွားရောက်နေရတာပါ။ဒါပြင်မိုးရွာသည့်ကာလတွေမှာလည်းသွားလာရေးအခက်အခဲတွေပုံမကြုံတွေ့နေရတယ်လို့စာတင်ချိန်တွေပြီးတော့အိမ်ပြန်ချိန်မှာလည်းလုံခြုံမှုမရှိတဲ့အခြေအနေတွေရှိနေပါတယ်။မြမလူမှုဘဝတိုးတက်မြမကြီးအသေးအနေနဲ့ပြည်တွင်းပြည်ပရန်ကုန်ငွေတွေကနေအခုလိုလှုပ်ဆောင်ပေးနေတာဖြစ်ပြီးနောက်ထပ်ရန်ကုန်မန္တလေးလမ်းအောင်အနီးရှိကျေးရွာတွေကစာတင်ကျောင်းတွေမှာတွားရောက်ပညာသင်ကြားနေတဲ့ဆရာဆရာမတွေကိုကြိုပို့ကားစီစဉ်ပေးနိုင်ဖို့ပြင်ဆင်နေတယ်လို့အဲ့ဒီအသင်းရဲ့တာဝန်ရှိသူတွေကပြောပါတယ်ရှင်။